အားလုံးပဲမင်္ဂလာပါတုံနုစ်မြန်မာ channel ကနေကြိုဆိုလိုက်ပါတယ်ဒီမင်းနာဘရိုဗျာဒီမင်းနာဘရိုတော်မြင့်ဝင်ဗျာအမန်နီယောဟိုဆိုပြီးတာဒါရင်းနေတော့သောက်နေရောပိုင်းကဘယ်ပိုတီးဆုံးလဲပါဗျာဘယ်တော့မှအတန်းတန်ဖြစ်လို့မေတော်ကြီးတန်းတန်ဖြစ်လို့ဒီဘက်တော့လမ်းပေါ်ပါဗျာဟုတ်ဒီကနေ့ဒီလို guys ခဏနေမှာတယ်ဗျာဒီဘေးမသွားနေတော့သတိနဲ့ကျန်နေတော့ဒီဟောတောင်တည်တယ်အဲ့ဒါငါဒီစမ်းတဲ့ရုပ်ဝတ်တာငါရဲ့ဥပဒေတင်ကြတော့ရန်ကုန်အောင်ပြည်ရည်တောင်နေလိုက်ဟုတ်လားဒီလိုတောင်တော်ကုန်ကြီးကဲဒီလိုကန်ဒီကန်ကဖြစ်လာတယ်ဟုတ်ပါဘူးခုခုသာဟိုဒီဘက်ကမှဒါတော့လို့ဒါကမှကြီးပြပါဒါတော့လို့ကအဲ့ဒါဟုတ်ပါဘူးဥဒါမလို့ဘယ်သူဆုံးတာလဲပုံရပြောမယ်အဲ့ဒါငါမင်းတော့မပြောချင်ဘူးဟုတ်ပါဘူးဟဲ့နေရကိုကြီးဘယ်တော့မှခံလို့မရတဲ့ကိုပါခါလေးပုတ်ပြီးမှဒီကောင်ဒီလိုပဲလှုပ်ရှားနေပြီးတော့ရပ်ပါမှကြားနေပြီဒီနေ့နဲ့ရှိနေပြီဘယ်တော့မလုပ်ဘူးဗျာဘယ်လိုကားကိုရှိတယ်ဘယ်တော့လဲဘယ်တော့အကြောင်းကိုဆွေးစားလက်ကြည့်လို့ရတယ်ဗျာကျေးဇူးတင်ကြည့်ပြရဘယ်တော့မလဲတန်းတန်းကြည့်လို့ဘယ်တော့ကတန်းရုပ်ပြတ်ပြောင်းလဲပေါ့အဲ့ဒါကတနာအောင်ပြောပြီးတော့တနာအောင်ပြောပြီးဥစ္စာဖြစ်တာဟမ်ဘုံလုံးမြုံတော့လိုက်ကြည့်ရအောင်ဘုံလိုက်ကြည့်ရအောင်ခင်ဗျာတော့ကျွန်တော်ကတော့ဘယ်လိုသက်သက်ပြောပါဗျာခင်ဗျာတော့ဘုံမြုံဆွတိုင်းကြည့်ရအောင်ပါဘုံမှာတည်ရခွာမတည်ဆောင်ပါဗျာဟုတ်တယ်ဗျာတော့မကားကြည့်တော့တော့ပေါ့သွားတယ်ဗျာ
ကျွန်တော်ကိုတာနာအောင်ညှိုးတယ်ယာကြီးတို့သိလားသိဘူးမော်ဒီကောင်မလေးကတည်တယ်သူအမြဲလာနေတာလေမပေါင်းမေးကြတော့ဘာအများကြီးပဲဆရာဟုတ်လားအဲ့လိုပဲတန်ဃာကြီးကဒီမှာမလာလာနားတယ်ပေါ့ဟုတ်ဒီမှာတော့လာကြသူလည်းမသိဘူးအများကြီးတော့မဟုတ်ဘူးပုံမသိကြနာတာနာကိုဖြတ်စည်းနေတာကိုတို့တွေငြိမ်းခံနေတာနာပြတ်ပါအဲ့ဒါကဘယ်မှာမလို့ဟိုလူလဲလာမဆိုင်ဘူးရနဲ့မဆိုင်ဘူးသူညိုနေဘာမှမဆိုင်ဘူးဒါပုံမလို့ပုံလို့ဘာမှမဆိုင်ဘူးမဆိုင်ဘူးညိုညိုဒီရိုးတာတော့လာနေတဲ့ဥစ္စာကိုခေါ်တာဒီနဲ့ဘာမှမဆိုင်ဘူးညိုလို့ညိုလို့ငါတို့နားလို့လို့တာအမပြတ်ပါဘူးညိုရရတယ်ပြတ်ရှင်းရလားဟဲ့လေဒီရောဒီစားပက်ကံဟဲ့လေစားပက်ကံတို့လာပြီးတော့အင်းနာပဲအဲ့လိုလာတတ်တယ်ဟင်းဒါပဲပေါ့ဖြစ်လာခဲ့ရင်ဘုန်းဘုရားရှင်ဒီနေရာမှာတို့လှုပ်ရှားနေဆိုညိုတို့ကိုယ်တိုင်အဲ့လိုဖြတ်မှာဆိုရင်ညိုကိုယ်တိုင်ဒီထဲမှာပါဝင်နေတဲ့ပေါ်ဖြစ်ပါမယ်ဟုတ်တယ်လေးလို့ညိုကတရားဝင်နာဝင်နာဝင်နာလို့လို့လေဒါကတော့သူကဒီကောင်လေးမန်းတင်တော့ပို့ပြီးစိတ်တူလာတာတော်ရင်ကလည်းဒီလိုဆုံးကြတော့ဘုန်းကြီးကပြန်လာ။ကြာရရရရ။ဘာလို့တဲဒီလိုအခုအင်းကြီးကောင်းလာပြီ။ဘာလို့ကုနာဝါမှာလဲ။ဟုတ်လား။လိုက်တော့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 ။ဘုရော။တာနာမဒီလိုပြဿနာတွေရှိနေပါလိမ့်မယ်။ဒါမျိုးတော့ဦးဇင်းသူမပြောလို့တော့ပါဘူး။ဟုတ်။ဒီလိုရောင်းအောင်။ဟမ်?ဒီလိုရောင်းအောင်။ခရီးရန်လာတာပါ။ဒါကြောင့်သူ့အနေနဲ့ကမခံစားနိုင်လို့သူကလည်းဒီလောကကြီးကိုသူသိနေတဲ့အခါမှာသူဒီအရင်စဉ်းစားတဲ့သဘောရှိပါတယ်။ဟမ်တလောကွာ။အရှင်မမြန်မာသွားလိုက်တော့မလား။ဘုံကြီးဒါအဲ့ဒါကြီးခေါ်လာတယ်။ဟမ်တင်ငန်းတက်။ဒါကြီးမရှိဘူး။ဒီလိုရှိတယ်။သူ့မျိုးသူ့မျိုးရှိတယ်။ဒီလိုရှိတာအဲ့ဒီစပြငါရက်ွက်ကကိုယ်ကဒီလိုကြည့်အဲ့တော့ဘုရားကပုံပြင်းတာ။ကျောင်းသွားတာ။ဘုရားရှင်မလည်းလောပါတော့ဟိုအရှင်မလည်းသွားလိုက်တော့လေ။ဟုတ်ပြီ။နောက်ပြီးဟိုအင်းရမယ်စောင်းလိုက်မယ်။အဲ့အဲ့ပဲစောင်းလိုက်။အဲ့တန်းလာခဲ့နော်။ဟုတ်ပြီ။ဟိုရှင်မဖုံးပါလားဖုံး။ဟုတ်။အင်းတော့ဒီတော့သွားယူလိုက်မယ်။ရှင်မကလေးတွေဒုက္ခမရောက်စေချင်ဘူးနော်။ဟုတ်ပြီ။ဟိုကိုပကကိုတအားကြီးသူတို့ပုံမှန်ပြဲသွားတယ်။တော့တတိတော်ထားပါဗျာ။အစိုးစားချင်းတအားနောက်ကျနေပြီ။ကိုယ်စဉ်ဉာဏ်နေတော့အဲသူကတော့ပြန်ပါလာလာပို့ပြီးတော့သူ့နဲ့ပို့ပြီးတော့ခံစားရတာပေါ့ဘာမစ်ဆိုရည်တိစေကျွန်တော်တင်ပြပြတာပါညီမနိုင်ငံမှာဒါမျိုးတွေအများကြီးဖြစ်နေပြီလိန်လဲနေတာအများကြီးဆိုတင်ပြပြလိုက်တာပါဒီနေ့ဦးစဉ်လိုက်လံလိလာခဲ့တာအများကြီးပါဒီတစ်ခုပဲဦးစဉ်ချက်ပြီးကြာကျင်လို့ပါဘာပဲဖြစ်တော့အခုလိုဖြစ်စင်မှာဦးစဉ်နေနေတော့တတော်အများတန်းစင်းနေလို့ဖြစ်ကြလို့ညီမလေးဒီပေါ်မှာနောင်လဲအဲဒီမှာနေမှာရှိရတန်းဟာအနေနဲ့ဒါမျိုးမဖြစ်အောင်ထိန်းသိမ်းကြပါဆရာတော်များကထိန်းသိမ်းကြရင်ဒီလိုမှားယွင်းနေတဲ့တာနာကိုဖြည့်ဆည်းနေတဲ့သူတွေလည်းဘောင်းကောက်ကိုပြကြပါလို့ပြောကြရင်အဲဦးစင်းလေးဥတုမနာခရိယံဘာသာဘုရားဘာသာဖြစ်လာတဲ့တန်းဟာလည်းဘာအနေနဲ့သူခံစားချက်တိုင်းလုပ်နေတာလို့ဦးစင်းနဲ့အထူးပြောပြမှရှိပါဘူးလို့သူဆန္ဒအတိုင်းသာဦးစင်းခွင့်ပြုလိုက်ပါတော့တယ်လို့ပြောကြရင်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအင်းများချမ်းသာရှိပါသည်